ပြည့်စုံတဲ့အပ္ပတ္တာကိုဘယ်လိုရနိုင်မလဲပြည့်ပြည့်စုံတဲ့ဘဝအပ္ပတ္တာကိုဘယ်လိုတည်ဆောက်မလဲအခုချိန်မှာပြည့်စုံတာတွေမမြင်ရဘူးပျက်စီးတာတွေပဲမြင်ရတယ်သင်္မာနဲ့ပြည့်စုံခြင်းရဲ့အရင်းမြစ်ကဘယ်ဟာလဲဆိုတာသိဖို့လိုတယ်ဘုရားမှာအားလုံးရှိတယ်ကျမ်းမာခြင်းရှိတယ်ကြွယ်ဝခြင်းရှိတယ်ကောင်းစားခြင်းရှိတယ်အကုန်ကွာဘုရားမှာ ဖျားရဲ့ဘုံအာနုဘောဆိုလို့ပြောတယ်အဲ့ဒီ အဲ့ဒီပြားတခင်ရဲ့ပြည့်စုံခြင်းဘုံတော်ကကျွန်တော်ပုံမှာသွားမှုပြီဘာဖြစ်သွားလဲဆိုတော့အဲ့ဖျားရဲ့ပြည့်စုံခြင်းနဲ့ကျွန်တော်ပြည့်စုံတယ်ဆက်မလာတော့ကျွန်တော်ပြည့်စုံတာမဟုတ်တတ်တလုံးစူးစမ်းမှာပြည့်စုံတယ်တတ်တလုံးကောင်းမှာပြည့်စုံတယ်တတ်တလုံးပါပဲလုံးတော့အခုဆိုပို့ဆိုရင်စူးစမ်းခြင်းနဲ့အလုံးလုံးခြင်းနဲ့အလုံးရှိဘူးစူးစမ်းခြင်းနဲ့စူးစမ်းဖို့အခွင့်အရေးမရှိဘူးတခ